ဒါဒုတိယဘွယ်ပါနော်ဒီဘက်ကစာပေအဖွဲ့ကိုဘက်ကကွာထေးစာပေရိုးရိုးပါအဲ့တင်းတယ်တော့လေမင်းဟာတဲ့ဒူးလက်ပါဟိုလက်တူးပါလက်တူးပါနော်လက်တူးကိုမင်းက2သိန်းနဲ့ဗျကိုမင်းဘက်က2သိန်းရှိတယ်လက်တူးလက်ပါလက်တူးပါဒီကွာကွာတက်ကရိုးရိုးထိုးကိုမင်းတို့ကဖွင့်ထိုးပါone two ပါ one two ပါဗျာချက်တလုံးလေချက်တလုံးလေ one two ပါဘာဖြစ်လို့ကောင်းတယ်ဗျာကိုမင်းပဲညာဟာကိုမင်းလိုက်စဲနေဗျာဘာလဲဒီက point တက်ဖို့လားအဲ့ဒီဖော်ကမရဘူးတော့ခံလို့စောင့်နေရကိုမင်းကတူဝဲပါတလေးအရာအရာ1 2 1 2ပါ1 2ဘယ်လိုမှမလုပ်ရဘူးဟာလေပြရအောင်ဘယ်ကစားဘယ်ကဖာမှာလဲ1 2ဝဲပါဘာပါလဲစဲနေ2 1 2ဝဲပါဟုတ်ကဲ့ဝေးဝေး3 1မှာ3 1မှာ3 1 4 1မှာဟန်ဒီတွေ့ရအောင်ဟန်ဒီတွေ့ရအောင်ဟန်ဒီတွေ့ရအောင်ဟေးကြိုက်5 1မှာ5 1မှာ5 1ဟုတ်တယ်ကိုသူရေနော်ဆရာသမားမှုွားတပွဲရှုံးွားရအထက်တို့ဒါအားရစာရင်ဖွင့်ပြန်ပေးရဆေဝမ်းမှာဆေဝမ်းမှာအခုကသူကရက်တမှန်ဟောတာကိုမင်းတို့ကအတွဲမှန်ဆေဝမ်းမှာဟုတ်တယ်ကောင်းမနဲ့မတက်လာဘူးဗျနော်လိုင်းကဘယ်လိုဖြစ်လာလဲကိုမင်းလိုင်းရမ်းပြီးသွားတယ်ကိုမင်းကလည်းတော်တော်များများလေးဝမ်းစစ်ပါအားကြီးတော်တော်များများလေးတော့ဖြစ်တယ်ဖြစ်တယ်ဟုတ်တယ်ကောင်းပါလေးဟောင်းဟေးဟေးတူးစစ်ပါတူးစစ်ပါလားမှန်ပါတယ်မှတ်တက်လာရမေးဖွားကြီးကလေဒီပဲတူးပါကိုမဲတန်ထွက်လာပြီနော်စစ်တူးပါစစ်နဲ့ယူလို့မရတော့ဘူးကွာဒီကအဲ့လိုစစ်တူးပါနှစ်စစ်ပါအဲ့ဘယ်လိုလဲ2 6ပါဟုတ်တယ်နောက်တစ်ပွဲပါဗျာနော်ကျွန်တော်တို့စာပေဖွင့်ပေးလိုက်မယ်ဒီဘက်ပဲကြားလိုက်ဟိုဘက်ကဘင်လာရဲ့အဖွဲ့အထက်ကရိုးရိုးပါတက်တယ်ဘေးကြီးဘေးကြီးရောဘူးလို့ဦးမရဟာ6 2ပါရောက်တော့ဟာပတန်းချင်းလုံးလုံးကမကောက်ဘူးနော်သူများကိုကောက်ခိုင်းတာလေကဲ့တင်တာအားလုံးပါရှိပါအားမလန့်နေဒီဘုတ်ခေါ့ဒီမိနေတယ်ဆစ်တူပါဗျာစ်တူပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်နောက်ဘယ်မှာနဲ့ဆွေးနေငါ့ကူလားကြောက်ရည်ဒီကောင်နည်းနေစားဟို
ตู้สิบาสิบบาไอ้ยังไงเนี่ยไม่ได้ยินบาเลยโอ้ยดูสิบาเอาเด็กกวาดที่กวาดที่บ้านกันกวาดที่กันยูทูปเป็นอะไรอ่ะพ่อยทูที่บ้านต้องเอาพ่อยทูวะน้องสาวเป็นจะน่าจะอุบัติบ้านไม่ชอบดาวดูสิบาดูสิบาก้าวหนึ่งเดียวประเดี๋ยวท้องเลยสิบสี่บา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 ทำไมนิกเป็นเป่ามาจีพาไปว่าเลยนิกเป็นเป่าเลยรีสิบาสิบสี่บาทำไมล่ะเฮ้ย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 เฮ้ตรีสิบาปัทมาเว้ยอาทิตย์โดนไหนวะเนี่ยนะตรีสิบาว่ะสิตรีบาปาดิปาดิตรีสิบาเฮ้ยแม่กูไล่ล้วนเนี่ยท่าจินตมาอยู่เวลาเนาะท่าจินตมาไม่เอาได้เปล่าครับไปใช่มั้ยลาวูတော့ပြောတယ်ဗျာเนาะစီးကွက်တွေလည်းလာမှာပြောတယ်အခုကဂျုံကိုတော့ပဲရောက်သေးရစစ်သရီးပါအားရေချက်အောင်လိုက်ဘောကတတိလား3စစ်ပါဟုတ်တယ်3စစ်ပါကိုလင်းမိုးမေးတော့မေးရအောင်တခြားချင်းမိုက်မလာဘူးလားနောက်ဆိုတယောက်ချင်းနေဟုတ်ကဲ့ဟောကိုကြည့်နေတယ်မစစ်ပါဟောလာပြပါဘုမစစ်ပါရန်ဖြစ်နေတောင်းလာမှာဟောပါအစ်ကိုခိုးတယ်ခိုးတယ်ဟိုးစစ်ဖို့ပါစစ်ဖို့ပါအားကြီးပါအားကြီးပါညီကိုမဟုတ်ပါဘူးနော်ဖို့စစ်ပါဟုတ်ကဲ့ပါကိုကိုလေးတန်ကို88ပါပါနော်ရှင်းကွင်းကိုလည်းပြောင်းနေတော့ပဲရောက်နေတော့ဟာကောင်းပါကွာမြန်လိုက်တာ58ပါမှတ်တက်သွားတယ်ကနော်အဖြစ်တို့58ပါสิบไฟบาเอาเดี๋ยวเล่นยิงนี่สิบไฟบาจ้องเสียก็นักเตะตัวนี้ปวดด้วยเทรนนิ่งลงนี่บาร์เลยHello.
57嘛。好的好的，现在是。现在是哦，学到人不挖一等来讲的，没不要一千五了没了。我要一千块的 ，seven five 吧。千块，哎，千块，你这边买几件？没有来下。记得后天嘛，后期的。啊？明年两月在这拿个的，明年两买单的。来嘛，昨天不是明年两月在这拿个的。哎。five seven 嘛，铺袋个铺袋，明了吗？不 five seven 嘛。光了吧。哈哈，是seven吗？是seven吗？seven seven， 那反正阿弟都娘龙抓过去的呗，那娘龙嘛不会的高嘛。这些都我们拿的吧？是 seven 吗？seven 是吧？是 seven 吗？当了工现在是毛的，毛的不单三百，都老老的。三百二吧。蛮多啊，一个人。平常年，奈多奈的，咱们没得，我讲没得吧？钱没奈奈。先把那野肉拿个，都拉表上了。再把我吧。再把我吧，带我过来吧嘞。平常你安那野嘞，喏，哇，这个呢，烧的不会嘛？平常你拉表上了，哎，咱们平常你那边没奈多的。爷爷唱了吧？哥哥，一哥哥来嘛啦，娘侬。我哎，没听这个。这个台湾没几百来，这个啥子要老久的路线呢？哈哈哈哈哈。哎 ，seven 嘛，阿妈平常的奶来的，阿妈平常的奶边来，不晓得喽。哎 ，seven 嘛。seven A 吧。seven A 吧。eight 二吧。好的好的，八点半第一单嘛，估计是。昨天那贵的，你的对吧？喏，雪丹林不歪一大把嘛。哎，二吧。八万红包中抽了嘞。哎，二吧。哎，二吧。米吧，那哪一把？我们也把那刀把了，刚刚对的嘛都。那他买点硬的了，好的吧？喏。哎，那嘛，结婚结婚搞闹别别人家。啥别婚家了？我们那对门男的，搞么蛋那个。哪一把？不是外国的都哪一把呢？哪一把？哪一把？好的，我们结婚结完家了，不要干嘛了，都弄白干了。哎，来吧。
哎，来吧。那是东阳那边哪一类子了？你来办老品吧。来，哎个。好了，三年了嘛，好了。我把你来加一个，可能没有啊。那不对，三年了嘛，就。你电脑屏幕设的三年。玩 A 吧，高那边那过去悠悠兔。玩 A， 不会站的，不会站的。你玩的吗？玩的吗？A 五万吗？那边吗？七点半，六点半呢？nine 五万吗 ？nine 五万吗？不然三边都弄爆完，那哪有我这袋？喂，来吧。one nine 吗？ one nine。搞埋我。two nine 吗？八来米比哇？好 ，nine two 啊 ，nine two 啊。two nine 嘛 ，nine 嘛。two nine 嘛。好嘛了，我。好，哪一嘛？好的，够那目标目标。哈哈哈哈哈。哦，那那里啊，哪好吧？好。好嘛。接接接啊！有点呀。来，好吧。你妈的，人人。不单撸了的嘛，我讲了。比撸的过敏了，不呀？过敏不单是过那边的。好了吧？要没骗你。好了吧？高嘛我。看多了不讲话。乖了吧，我们这边。乖了吧了。你说嘛，比阿龙们那过得都难娃娃的，那都不会洗的，所以设备什么阿龙接触就麻烦了。